นี่อี้จีล่ะပြောခြင်းတယ်ကျွန်တော်တို့อ่ะတောင်ထိတ်မရောက်သေးဘူးတကယ်တမ်းကလည်းတောင်တက်တဲ့ခီးတခုဆိုတာလေတောင်ချီကိုပြန်ရောက်มาအောင်ပြီလို့မှတ်အောင်အဲ့တော့ကျွန်တော်ဆန္ဒပြနေရတယ်ဒါပေမဲ့တစ်ဖက်မှာညဘက်ဆိုရင်လူဖမ်းပွဲတွေဒီလောက်ကျင်းပနေတာကျွန်တော်တို့သတိပြုရတော့မယ်အဲ့တော့ဒုတိယပြဗျာရွေးကောက်ပွဲကော်မရှင်ကိုဝင်နေကိုလိုက်ဖမ်းနေအတင်းအကျပ်ဝန်ခံခိုင်းနေတယ်ဟာလာပြီးတော့အဲ့ဒါတွေတကယ်တော့ဘောင်ဝင်တဲ့အလုပ်တွေတော့မဟုတ်ဘူးနော်ဒါပေမဲ့သူတို့ကဘာကိုပြတော့မှာအဲ့ကျွန်တော်တို့ကဒါကြောင့်မလို့ဒီဆန္ဒပြပွဲတွေမှာဘယ်ပါတီကိုမဲပေးခဲ့လဲဆိုတာကိုကြွေးကြော်ပြီးတော့သူတို့တက်တည်ထူနေတာအားပြန်ညားတာမှာအဲ့တော့ကဘာကိုဒီဟာကြီးကိုမဟုတ်တဲ့ဟာတွေကိုဝန်ခံတိုင်းပြီးတော့ကြော်ညာဥမှာဒါသေးကြတယ်လေဗျာအဲ့တော့ဒီညဘာလဲဆိုတော့ UNH ခေါ်တဲ့ကုလသမဂ္ဂရဲ့ဒီလူခွင့်ရေးကောင်စီမှာအစည်းအဝေးရှိတယ်အဲ့ဒါပြီးရင်ကျွန်တော်တို့နောက်နေ့ကဘာဖြစ်လာမလဲဆိုတာဘယ်သူမှကြုံမပြောနိုင်ဘူးအကျန်းဖက်ဖြိုခွင်းတာတွေလည်းရှိကောင်းရှိလာနိုင်တယ်ကျွန်တော်တို့ပြင်ဆင်ထားရမှာအင်တာနက်ဖြတ်တာတွေလုကောင်းလုံနိုင်တယ်ဒါတွေကြိုးတွေးထားရမယ်အဲ့တော့ရက်ွက်ထမ်းပါဗျာရမ်းမိရဖတွေလုံုံရေးတွေကျွန်တော်တို့လူငယ်တွေနဲ့ပေါင်းပြီးတော့အားလုံးဆက်သွယ်ကင်ထားရလိမ့်မယ်ဒီစစ်ခေါင်းဆောင်တွေရဲ့လက်ကင်ထုတ်တဲ့ရန်ကာဝယ်ထားရတော့အရင်ကြီးတာနောက်တစ်ခုဘာပြန်လာမှာလဲဆိုတော့ကုလသမဂ္ဂရဲ့လုံုံရေးကောင်စီအဲ့ဒါဘယ်တော့ပြန်ခေါ်မလဲအဲ့ဒီဂျားထဲမှာအရေးကြီးတဲ့ကာလတွေပါအဲ့ကျွန်တော်တို့တိုင်းပြည်ကလည်းသိတဲ့အတိုင်းနိုင်ငံတကာနဲ့လုပ်ပြီဆိုရင်အိန္ဒိယအင်အားကြီးတဲ့အိန္ဒိယနိုင်ငံတွေရဲ့အစဉ်လာရလဲအားလုံးသိတဲ့အတိုင်းဘာလုပ်ရမလဲသူတို့တွေရဲ့